This is our vision. Daily news brought to you by Rohingya Vision. မင်္ဂလာပါခင်ဗျာ2016ခုနှစ်အောက်တိုဘာလ24ရက်တနင်္လာနေ့ RVISION မြန်မာဘာသာသတင်းစီစဉ်စတင်နေပါပြီခင်ဗျာဒီနေ့သတင်းတွေထဲမှာဒီမောင်နှောဒေသကနောက်ဆုံးရသတင်းတွေနဲ့နိုင်ငံတကာသတင်းတချို့ကိုတင်ဆက်ပေးပါအောင်ခင်ဗျာရခိုင်ပြည်နယ်မောင်နှောမြို့နယ်မြောက်ပိုင်းကကြီးကန်းမြင့်ကျေးရွာအုပ်စုအလဲရွာကနေဒေသခံရိုဟင်ဂျာတွေအားလုံးကိုနေကြာဆောင်ရဲတပ်ဖွဲ့အကြီးအကဲရဲ့အမိန့်နဲ့အောက်တိုဘာလ23ရက်နေ့ကရွာလုံးကျွတ်နှင်ထုတ်လိုက်ပါတယ်အင်ဂျီ300ဝန်းကျင်လောက်ရှိပြီးတော့လူဦးရေ2000ကျော်နေထိုင်တဲ့အဲ့ဒီကြီးကန်းပြင်အလဲရွာဟာကြီးကန်းပြင်ကျေးရွာအုပ်စုအတွင်းမှာအကြီးဆုံးကျေးရွာတစ်ခုလည်းဖြစ်တယ်လို့သိရပါတယ်။နေကြာဆောင်ရဲတပ်ဖွဲ့အကြီးအကဲရဲမှူးချုပ်မမောင်ခင်နေရာမှာအစာထိုးခန့်အပ်လိုက်တဲ့နေကြာဆောင်ရဲတပ်ဖွဲ့ကုတ်ကဲရင်မှုရဲမှူးချုပ်သူရဆန်းလွင်ကအဆိုပါအလဲရွာမှာရှိတဲ့လူတွေအားလုံးကို24နာရီအတွင်းထွက်သွားရမယ်လို့ကြီးကန်းပြင်ကျေးရွာအုပ်ချုပ်ရေးမှူးကလည်းတဆင့်အဲ့ဒီတရက်ရင်ကပြောဆိုခဲ့တဲ့အကြောင်းမနေ့ကမနေ့ပိုင်းကဆက်ပြီးတော့ဒီနေကြာဆောင်တက်ဖွဲ့ဝင်တွေရွာကိုရောက်လာကြပြီးတော့ရွာသူရွာသားတွေကိုတယောက်မကျန်နှင်ထုတ်ခဲ့တဲ့အကြောင်းကြေးရွာရမိရဖတွေကပြောပါတယ်ရွာသူရွာသားတွေဟာမိမိတို့အိုးအိမ်မှာရှိတဲ့တည်နိုင်သမျှပစ္စည်းတွေတဲဆောင်ပြီးတော့နှိစက်ရကြေးရွာတွေကိုပြောင်းရွှေ့ခိုးလုံနေကြသလိုတချို့တွေကြတော့လေဒီလေကွင်းပြင်တွေမှာဖြစ်သလိုတဲတွေဆောက်ပြီးတော့ခိုးလုံနေကြတဲ့အကြောင်းရွာမှာပစ္စည်းတွေကြံခဲ့လို့ပြန်လာယူတဲ့အခါမှာလေဒီနေကြာဆောင်တက်ဖွဲ့တွေကရွာတွေကိုအဝင်မခံတော့ပဲနှင်ထုတ်ခဲ့တဲ့အကြောင်းနဲ့အဲ့ဒီလိုရွာလုံးကျွနှင်ထုတ်ပြီးတဲ့နောက်သူတို့တွေကိုတခြားနေရာမှာနေရာချထားပေးတာမျိုးလည်းမရှိဘူးလို့ရွာသားတွေကပြောပါတယ်ဒီလိုအတင်းအဓမ္မရွာလုံးကျွနှင်ထုတ်ရတဲ့အကြောင်းရင်းကိုကြေးရွာရမိရဖတို့ကမေးမြန်းရမှာနေကြာဆောင်တက်ဖွဲ့ကိုကဲရင်မှုကနိုင်ငံတော်စီမံကိန်းဖြစ်လို့ဒီဘ ਹੁ အစိုးရရဲ့ညွန်ကြားချက်အမိန့်အတိုင်းလှုပ်ဆောင်ခြင်းဖြစ်တယ်မင်းတို့အနေနဲ့သွားကျင်တဲ့နေရာကိုသွားငါတို့နဲ့ဘာမှမဆိုင်ဘူးဆိုပြီးတော့ဖြေဆိုခဲ့တဲ့အကြောင်းကိုလည်းဒေသခံတို့ကပြောပါတယ်ဒေသအာဏာပိုင်တွေကတော့အခုလိုဒီရိုဟင်ဂျာတွေကိုရွာလုံးကျွနှင်ထုတ်နေတာနဲ့ပတ်သက်ပြီးတစုံတရာထုတ်ဖို့ပြောကြားတာမျိုးလည်းမရှိပါဘူးပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကဒီမောင်နှောဒေသအတွင်းနေကြာဆောင်ရဲတပ်ဖွဲ့စခန်း3ခုတိုက်ခိုက်ခံရမှုနောက်ပိုင်းအစိုးရတပ်တွေရဲ့ဒီနယ်မြေရှင်းလင်းရေးကောင်းစဉ်အောက်မှာဒေသခံရိုဟင်ဂျာရွာသူရွာသားအနည်းဆုံး2000ကျော်လောက်ဟာနေရဲဆွန့်ခွာထွက်ပြေးနေကြရသလိုလူသားချင်းစာနာမှုအကူအညီပေးရေးအဖွဲ့တွေပါဝင်နိုင်ငံတကာနဲ့ပြည်တွင်းသတင်းသမားတွေပါအဲ့ဒီဒေသကိုဝင်ရောက်ခွင့်ပိတ်ပင်ခံထားရတယ်လို့လည်းသိရပါတယ်ခင်ဗျာရခိုင်ပြည်နယ်မြောက်ပိုင်းမောင်နှောဒေသမှာအစိုးရတပ်တွေပြုလုပ်နေတဲ့စစ်ဆင်ရေးအတွင်းတိုက်ဆုံသူအရေအတွက်ဟာအစိုးရကသတင်းထုတ်ပြန်ထားတဲ့ပုံမှုများပြားနေတယ်လို့ဒေသခံတွေနဲ့လူခွင့်ရေးတက်ကြွလှုပ်ရှားသူတွေကပြောကြားလိုက်ပါတယ်အဲ့ဒီတိုက်ဆုံသူတွေကအများစုဟာအရသားတွေဖြစ်ပြီးတော့တိုက်ခိုက်ရေးသမားတွေမဟုတ်ဘူးဆိုတဲ့အကြောင်းကိုလည်းဒီရခိုင်ပြည်နယ်စောင့်ကြည့်ရေးအဖွဲ့တစ်ခုဖြစ်တဲ့ Arakan Project ရဲ့ညွှန်ကြားရေးမှူး Chris Lewa က Writers သတင်းဌာနကိုပြောပါရယ်ဒါ့အပြင်မြန်မာအစိုးရစစ်တပ်ဟာအရသားတွေကိုနေရာမှာတွင်ပစ်တတ်တာနေအိမ်တွေမီးရှို့တာပစ္စည်းတွေလူရတာတွေနဲ့တရားလက်လွတ်ဖမ်းဆီးတာတွေအပါအဝင်လက်နက်ကင်တပုံတွေအပေါ်နှိမ်နှင်းရမှာလှုပ်လေလှုပ်ထရှိတဲ့နီလန်းတွေကိုတာမန်အရသားတွေအပေါ်ပြုလုပ်နေတယ်ဆိုပြီးတော့လည်း Chris Lewa ကထည့်သွင်းပြောကြားခဲ့ပါရယ်မောင်နှောဒေသတဝိုင်းမှာရှိတဲ့သတင်းအရင်းမြစ်တွေကနေရရှိတဲ့သတင်းတွေအရအခုချိန်ထိဒီရိုဟင်ဂျာဒေသခံပြည်သူတွေအနေနဲ့ကြီးလန်းစွာစားနေကြပြီးတော့အစိုးရစစ်ကြောင်းတွေရွာထဲဝင်လာတဲ့အခါမှာလည်းဒီရွာသူရွာသားတွေရဲ့အိုးအိမ်ပစ္စည်းတွေကိုထင်းသလိုလူရဲ့ဖျက်ဆီးခံရတာမျိုးတရားလက်လွတ်ဖမ်းဆီးခံရတာမျိုးအပါအဝင်ဒီအစိုးရစစ်ကြောင်းတွေဝင်လာတဲ့အခါမှာရွာလုံးကျွတ်နှင်ထုတ်ခံရတာမျိုးတွေရိုဟင်ဂျာအမျိုးသမီးတွေလည်းအာဓမ္မပြုကျင့်ခံရမှုတွေစားတဲ့လို့လူခွင့်ရေးချိုးဖောက်မှုတွေဆက်ရှိနေသေးတယ်လို့လည်းသိရပါပါတယ်ခင်ဗျာမောင်နှောဒေသကိုလူသားချင်းစာနာမှုဆိုင်ရာအကူအညီထောက်ပံ့ရေးပစ္စည်းတွေပို့ခွင့်ပြုဖို့နိုင်ငံတကာလူ့ခွင့်ရေးအဖွဲ့တွေကမြန်မာအစိုးရကိုဆက်လက်တိုက်တွန်းနေပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကဒီတိုက်ခိုက်မှုတွေပြီးခဲ့တဲ့ကအဲ့ဒီဒေသကိုတွားရောက်ကူညီလို့မရဘူးဆိုတဲ့အကြောင်းဒီကုလသမဂ္ဂလက်အောက်ခံအဖွဲ့တွေကပြောပါတယ်။မြန်မာအစိုးရအနေနဲ့ဒီနေကြာဆောင်တပ်ဖွဲ့စခန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့လက်နက်ကင်တိုက်ခိုက်သမားတွေကိုခြေမုံဖြိုခွင်းဖို့အတွက်တာဝန်ရှိတဲ့အကြောင်းဒါပေမဲ့လည်းဒီတစ်ချိန်တည်းမှာပဲလူ့ခွင့်ရေးကိုလည်းလေးစားလိုက်နာရမှာဖြစ်တဲ့အကြောင်းအဲ့ဒီဒေသကဒုက္ခရောက်နေတဲ့ပြည်သူလူထုကိုလူမှုရေးဆိုင်ရာအကူအညီတွေပေးဖို့အတွက်အမခံပေးရမှာဖြစ်ပြီးတော့သတင်းထောက်တွေသတင်းရယူဖို့နဲ့လူခွင့်ရေးကိုယ်စားလှယ်တွေတွားရောက်စောင့်ကြည့်ဖို့ကိုလည်းခွင့်ပြုဖို့လိုတယ်ဆိုပြီးမြို့ရောက်မြို့အခြေဆိုင်လူခွင့်ရေးစောင့်ကြည့်အဖွဲ့ HRW ရဲ့ညွှန်ကြားရေးမှူး Brad Adams ကစနေနေ့ကပြောပါတယ်တချိန်တည်းမှာပဲဒီရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်ထဲမှာလူသားချင်းစာနာမှုအကူအညီတွေတွားရောက်ပေးနိုင်ဖို့အတွက်ကန့်သက်ထားတာတွေကိုချက်ချင်းရုပ်သိမ်းပေးဖို့ Amnesty International လို့ခေါ်တဲ့နိုင်ငံတကာလူငင်းချမ်းသာ့ခွင့်အဖွဲ့ကလည်းမြန်မာအစိုးရကိုပြီးခဲ့တဲ့ရက်ပိုင်းကတိုက်တွန်းလိုက်ပါတယ်ခင်ဗျာ
ပြင်သစ်နိုင်ငံမြောက်ပိုင်းကယ်လစ်မြို့ကတော်ရဲမှာဖြစ်သလိုစောက်ထားတဲ့ဒုက္ခသည်စခန်းကိုရှင်းလင်းပြီးတော့ဖြတ်သိမ်းဖို့ပြင်သစ်အာဏာပိုင်တွေကပြင်ဆင်နေကြပြီလို့သိရပါတယ်။အဲ့ဒီစခန်းမှာရွှေပြောင်းဒုက္ခသည်ပေါင်း 8,000 ခန့်ရှိနေပြီးတော့တနင်္ဂနွေနေ့လောက်ကလည်းရဲတွေနဲ့ဒုက္ခသည်တွေအကြားရုံးရင်းဆန်ခတ်မှုတွေဖြစ်ခဲ့သေးတယ်လို့အေဂျင်စီတွေနဲ့ကဖော်ပြပါတယ်။ အီရန်နိုင်ငံကအိုင်ဇဲလ်ဖွဲ့တွေရဲ့နောက်ဆုံးအခိုက်အမာနယ်မြေတစ်ခုဖြစ်တဲ့မော်ဆူလ်မြို့ကိုပြန်လည်သိမ်းပိုက်နိုင်မှုအီရက်အစိုးရကထိုးစစ်ဆင်မှုတွေလုပ်နေတာသတင်းတစ်ပတ်ရှိလာပြီဖြစ်ပြီးတော့အဲ့ဒီမှာတိုက်ပွဲတွေလည်းအပြင်းထန်ဆက်လက်ဖြစ်ပွားနေတယ်လို့သိရပါတယ်။မော်ဆူလ်မြို့ကိုပြန်သိမ်းနိုင်မှုအီရက်စစ်တပ်နဲ့ညွန်ပေါင်းတပ်ဖွဲ့တွေကအင်တိုက်အားတိုက်ထိ
ဒီလိုမျိုးရဲ့တောင်ဘက်ကကြေးရွာတွေကိုသိမ့်ပိုက်နေတာဖြစ်ပြီးတော့ဒီထိုးစစ်ဆင်မှုတွေအတွင်းအိုက်ဇစ်အဖွဲ့ဘက်ကလည်းဆာလ်ဖာဘုံးတွေတုံးခဲ့တာကြောင့်အစိမ့်ငွေတွေပြန့်နှံ့ပြီးလူရာပေါင်းများစွာဆေးကုသမှုခံယူနေရတယ်လို့အမေရိကန်စစ်တပ်ဘက်ကပြောပါတယ်ခင်ဗျာ။ Follow us for more updates.